အားလုံးပဲမင်္ဂလာပါ။ဒီနေ့ဖတ်ပြပေးမယ့်ဝိတ္ထုတို့ကတော့ဆရာနေဝင်းမြင့်ရေးသားထားတဲ့6ဦးခွဲဆိုတဲ့အညာဒေသဝိတ္ထုတို့လေးပဲဖြစ်ပါတယ်။အခြားအညာဒေသတွေမှာတော့ရှိမလားမသိဘူး။ကုန်းဆောင်မှာတော့ထူးဆန်းတဲ့ဒလေးတခုပဲခေါ်ရမလား။ချစ်စရာကောင်းတဲ့ဒလေးလိုပဲခေါ်ရမလားမသိဘူး။ဒလေးတခုရှိတယ်။မောင်ရင်လောင်းပြင်ပေးတဲ့ဒလေပါရွာထဲမှာစည်ရင်နှံပါတဲ့ကလေးတွေကိုရှင်းပြတော့မယ်ဆိုရင်တတ်နိုင်တဲ့သူတွေကဒါမှမဟုတ်ဝါသနာပါတဲ့သူတွေကခေါ်ပြီးမောင်ရင်လောင်းပြင်ပေးတဲ့ဒလေပါဒီဒလေဟာအခုတော့ရှိသေးလားတောင်မသိတော့ဘူးလွန်ခဲ့တဲ့အနှစ်30လောက်ကတော့တော်တော်ခက်စားတယ်ဒါကိုပဲသူများအလူမှာကုသိုလ်ယူတဲ့သဘောနဲ့ဝိုင်းဝန်းကူညီကြတဲ့သဘောပဲမောင်ရင်လောင်းပြင်ပေးဖို့များတာဝန်လာပေးရင်ပြင်ပေးရမယ့်မိသားစုကအာရဝန္ဒာနဲ့လက်ခံကြတာများတယ်တက်နိုင်ရင်တက်နိုင်သလောက်လှအောင်ပအောင်ကြည့်ပြောရှုပြောဖြစ်အောင်ပြင်ပေးကြတယ်ရွာထဲမောင်ရင်လောင်းတွေလှည့်လာရင်တရားလုံးကလူတွေကမောင်ရင်လောင်းတွေကိုဝိုင်းအောင်ပြီးထွက်ကြည့်ရတာမော်မောင်ရင်လောင်းတွေကိုကြည့်ကျင်တာတလောက်မဟုတ်ဘူးပြင်ပေးတဲ့မောင်ရင်လောင်းတွေကဘလောက်ပိုလှလဲဘယ်မောင်ရင်လောင်းကပိုလှလဲရွှေတွေဘလောက်ဆင်ထားသလဲဘလို့ထူးခြားလဲဆိုတာကြည့်ကြတာပါအဲ့ဒီမှာတခါတည်းကဲဖြတ်တာပဲတခါတည်းမှတ်ထားလိုက်ကြတယ်တကယ်လို့များရှင်ပြုတော့မယ်ဆိုရင်အလားဆုံးပြင်ပေးမယ်မိသားစုစီကိုပို့နိုင်မှုဒီပွဲမှာတခါတည်းကြည့်ထားကြတဲ့သဘောပါအမေကကုန်းဆောင်မှာမောင်ရင်လောင်းပြင်ပေးတဲ့နေရာမှာတော်တော်နာမည်ရတယ်။အမေတယောက်တည်းတော့မဟုတ်ဘူး။အမေညီမမချစ်တန်းကလည်းဝါသနာပါတယ်။ခြံထဲကအတူနေတဲ့ဒေါ်လေးကြီးကလည်းဒါမျိုးများဆိုဘာပြောကောင်းမလဲ။ခေါ်တာခေါ်လာခဲ့သူကမျက်နှာချီကျွမ်းကျင်သူကိုအဲ့ဒီတုန်းကတော့ဆိုတော့လေသူဟာနဲ့သူဟုတ်နေတာပါပဲ။အဲ့ဒီတုန်းကနာမည်ကြီးတဲ့မျက်နှာချီမှန်သမျှမန္တလေးကတကူးတကမှာပြီးအထုတ်လိုက်တင်ထားရကြတယ်။အမေဝါဒနာကသူသာမလှရင်ရှိမယ်သူများကိုအလှပြင်ပေးရမယ်ဆိုမောရယ်ပန်းတဲ့ရင်မရှိဘူးပြောခဲ့ပါဘကောလားဒီတခါတော့တနခါလိမ့်ကျင်မှလိမ့်တာပါလိမ့်ကျင်လဲအချိုးပြေတာမဟုတ်ဘူးကွက်တီကွက်ကြားနဲ့ဒါပေမဲ့မောင်ရင်လောင်းပြင်ပေးဖို့များလာရင်ဒါမှမဟုတ်လာအပ်တော့မယ်ဆိုရင်ထမင်းမစားတော့ဘူးပြောလို့မကြည်ရေမျက်နှာချေတွေနေလန်းရင်ကောင်းမလားအောက်တောက်တောက်ဖြစ်နေသလားလို့မသိရဲ့ရေတွေဖြော်လဲရသေးတကူမလမ်းမဲမျက်နှာခြေပိုင်းမြန်ပူးမနေနဲ့ရွှေသားရှာခဲ့ရက်ကရှိတော့တာမဟုတ်ဘူးအေးဟဲသူများတွေတောင်ဥကုန်မီလားမဆိုနိုင်ပါဘူးအလူကဘယ်နေမှန်းမသိသေးဘူးသူတို့မှာစားလဲဒီစိတ်သွားလဲဒီစိတ်ဒီစကားအိတ်လေဒီစကားတခါတလေမိဘကမောင်ရင်လောင်းသာလာအပ်တယ်မောင်ရင်လောင်းဝိမဲ့ကလေးကိုသူတို့မမြင်ဘူးဘူးမိဘတွေကလည်းညနေဘက်ကလေးလန်းလျှောက်ရင်မသိရဲ့ဒီတစ်ခါတော့ကူညီပါအောင်ကျမတို့ကိုလည်းသူများရှင်ပြူတဲ့ချစ်ချစ်ချုပ်ချုပ်ပြူရတာအိမ်ကနို့ညာကောင်ဒီနှစ်ပဲပေါ်ရင်လှူမယ်စိတ်ကူးတာမနှစ်ကလေးကပဲအဲ့ဒါကြည့်ပြောရှုပြောလေးဖြစ်အောင်ပြင်ပေးပါအောင်အဲ့လိုများပြောလိုက်ရင်အမေကလက်ခံချင်နေပြီရွေးလေးတန်းချစ်ကဝမ်းသာလုံးစိုနေပြီဒေါ်လေးကြီးကမျက်နှာချေတုပ်ကိုဖွင့်ကျင်နေပြီဒါပေမဲ့အမေပဲတော့မဆိုတန်းတော့လက်မခံဘူးဟဲ့ငါတို့ပြင်ပေးတာညီတို့တွေ့ဘူးလို့လားတို့ကလည်းရမ်းပြင်မှန်ပြင်ပါအေးထင်ကြီးပါနဲ့အဲ့လိုလှုပ်သက်တာဒါဆိုရင်မောင်ရင်လောင်းမိဘကအမေအကြောင်းသိတော့မသိရင်ကိုကျင်စိတ်လူတော့ကအနောက်ချောင်းကမပဲသားကိုပြင်ပေးတာမသိလို့ညီမတွေမဟုတ်လားကျွေးရုပ်ကလေးကြားလို့စက်တီရှိလိုက်တာကလေးလှုပ်လဲလှုပ်တတ်တဲ့ညီမရွှေတွေဆိုလဲညှို့လို့မောင်ရင်လောင်းဆိုတာကုတ်ကျိုးကြမလားမှတ်ရပဲဘာပြောမလဲမတော်ရဲ့အဲ့လိုများပြောလိုက်ရင်အမေကပြုံးပြုံးကြီးတွေးလေးတန်းလေးကလည်းမျက်လုံးတွေကိုဝင်းလို့ဒေါ်လေးကြီးကလည်းလှုပ်ဖြစ်လက်ခံနဲ့မပြောရဘူးယွန်းတစ်တာကိုဖွင့်လို့ဒါကလာလေးစိန်ဒါကជីကြီးညွတ်ဒါကခါရောမီဒါကတင်းတင်းကျူဒါကပပဝရီဆိုပြီးတော့အမှုန်နေရွေးပန်းရောင်မှုန်နေရော့ဖြူမှုန်နေရော့တထုပ်ပြီးတထုပ်ပြပြီးတော့သူများပြင်တာကတကြက်သုံးတန်ရဲ့မျက်နှာချေပါအေးတို့ကဒါမန်းလေးရမှားရတာတက်တာကြီးတော့သူများလည်းလှုပ်ပုတ်ခက်ကိုဟာကိုစမ်းတင်ပြီးရင်လက်ညှိုးနဲ့လက်မကြားကမျက်နှာချေနေနေနှိုက်ပြီးမောင်ရင်လောင်းအမေကိုနန်းခိုင်းတော့တာជ
ကြည့်ပါတော့ကြည့်ပါခေါ်ခဲ့ပါမယ်ကျေးဇူးရှင်တို့ရေနိဗ္ဗာန်မက္ကင်ဖိုရဲ့တို့တို့နဲ့ရောက်ကြပါစေတော့မောင်ရောင်မိမများကပြန်သွားလို့မလန်းထိတ်မြောက်သေးဘူးအိမ်မှာစည်းဝေးကစပါပြီဘလို့ပြင်မတော့မင်းကပဲမင်းမှာစိတ်ချရတယ်။မောင်ရင်လောင်းထိတ်မှုကထွန်းမင်းပဲခေါ်မင်း။ဟဲ့ထွန်းမင်းကပဲနှုတ်နေတာမဟုတ်လား။အိုးတရက်တလေပဲခေါ်မင်း။ဟဲ့ရွှေတွေကအရေးကြီးတယ်။ဒီများရွှေတွေဟဲ့မတော်ပြောက်သွားရင်ဘယ်နဲ့လှုပ်စာ။မနေ့ပြန်ကလေးလာပြရင်မကြီးတိတိချာချာအကဲခက်ဆန်းမျက်နှာချေကိုကြည့်နေုံပစိုးပဲကငားမလဲမသိပါဘူး။ရွှေပလားရောင်ပဲငားခိုင်းမလား။မပဲတာတော့ကရွှေပလားရောင်နဲ့ရွှေနဲ့ဆိုတော့ဟက်သွားတာခြေကိုဝါလေးရှာဝဲခိုင်းဒါမှမရရေနံချောင်းမှာသွားရှာခိုင်းစသဖြင့်ဖြစ်ကုန်ကြပြီ။မောင်ရင်လောင်းကဘယ်သူမှမသိသေးဘူးအလူရက်ကဘယ်ရက်မှမသိသေးဘူးခလေးကဖြူသလားညိုသလားလည်းမမြင်ဘူးသေးဘူးအိမ်မှာစည်းဝေးကနေတိုင်းအမအဲ့ဒါတွေကအရေးမကြီးဘူးအရေးကြီးတာရွှေဟဲ့ရွှေကိုကဥအောင်လိုက်ထားမှတေးကြမှာမနဲ့ပြန်မဲထွက်မယ်လိုက်ပြောထားအောင်အေးငါလဲစဉ်းစားနေတာဒီလာမောင်ရောင်ပြင်တာဒီလာတဲ့တင်ကိုသုံးပွဲရှိနေပြီခဏခဏငားရတာလဲမျက်နာတော့ပူသားဟဲ့ပူပါနဲ့လေဘယ်တဲ့နိုင်မှာတော့အကျိုးအကြောင်းတော့ပြောပေါ်အေးအမပြောတတ်ပါတယ်တို့ငါလဲအမဲအစွန်းမရှိစေရဘူးလေမရှိတော့မရှိဘူးပေါ့ဟဲ့ရွှေဟဲ့ရွှေကြောက်ခဲသလဲမဟုတ်ဘူးဒါကတော့အမရဲ့ဒီလိုပဲငားကြရတာပဲဥစား ਉ ရွှေချာထက်တယ်ဆိုတာကလည်းတကယ်ရွှေချာထက်ရတာပါဒီတာဝန်ကိုမေကယူလို့ရှိတယ်ရွာတဲ့ဘသူတော့ရွှေလုတ်တယ်တဲ့ဘသူတော့ဖြစ်ဘာဝိတဲ့ဈေးထဲမှာဘသူဖြစ် MC ကျိုးကြီးကြီးအုံဆန်ကျိုးจิตအုံဆန်ကျိုးလောက်ရှိတဲ့စတဲ့တဲ့င်းတွေတစ်နှစ်လုံးကြားတဲ့အမေဟာမောင်ရင်လောင်းရာသီရောက်လာပြီဆိုရင်မောင်ရင်လောင်းပြင်လာရတယ်ဆိုတာနဲ့တဲ့င်းရလိုက်တာနဲ့အဲ့ဒီအခါကျွန်တော်ကိုခေါ်လို့ရှိတယ်ကျွန်တော်ကတော့ငငယ်ပေါ့ရှိလာ10နှစ်17နှစ်ပေါ့ဟဲ့ငမောင်လိုက်ခဲ့နေမရောလိုက်ဆန်းနေမရောမက်ပါအရင်မရောမက်ဆန်းငါကသတိမကောင်းဘူးဆိုပြီးခေါ်တော့တာပဲမောင်ရောင်ပြင်းနေဆိုတာကအခြားဒေသတွေမှာလို့ကို့မောင်ရောင်ကိုပြင်ကြရတာမျိုးမဟုတ်တာတော့ထားပါတော့သူ့ရွာနဲ့သူ့တလိရွှေပါရှာပေးရတာပါရွှေမြမြဆင်နိုင်လေကုန်ရှိလေမောင်ရောင်လည်းမျက်နှာပန်းလှမောင်ရောင်ပြင်ပေးတဲ့သူလည်းနမေရဆိုတော့မောင်ရောင်ပြင်မှပြင်ပြီးဆိုရင်တရားလုံးထွက်ပြီးရွှေရှာထက်ချရတာပဲအမေကတော့ရွှေရှာထက်တယ်သာပြောတယ်ဆင်းရဲသူဆင်းရဲသားပြီးပြီးသမိန်ကနွန်းနွန်းအင်ကြီးကနွန်းနွန်းနဲ့ပြောင်းမှုဘက်ကလေးလက်ချာညံ့ရင်ရွှေရှိတဲ့အိမ်နေဝင်တော့တာပဲဒါပေမဲ့ရွာကအမေကိုများတော့ယုံလဲယုံတယ်ငားလဲငားတယ်ဂိုင်းကူညီကြပါဦးကျမတို့ကောင်းပေါ်တာဝန်တော့ကြလာပြန်ပြီအားလဲနာပါရဲ့တကယ်ရှေ့မျက်နှာနောက်ထားပြီးသလားတဲ့ကိုလူချင်းမို့လို့ကိုဆိုပြီးတော့စအလုပ်တော့တာပဲအိမ်ရှင်ကလည်းအမေမလာပြီဆိုတာနဲ့တည်တယ်တချို့ကရဲလို့မောလို့တချို့ကလည်းစကြတယ်မသိရဲ့ရွှေမရှိပါကလားဟိုတခါငားတာလေးရောင်းလိုက်ပြီလို့ဆိုရင်မကလေးမရဲ့ကိုစောပရိန်မှာတလောကတိုင်းခြောက်မူသားကုန်းလေးတကုန်းလုတ်ခဲ့သေးတယ်မဟုတ်လားဆိုပြီးတော့ဇွတ်တင်တောင်းတော့တာဟဲ့မသိကအတွင်းသိပါလားရွှေချိန်ကိုပြောနေတာပဲကိုအဲ့လိုပြောရင်အမေကအကြောင်းသိကိုတော့ရဲ့တပတ်ကလေးမျက်နှာတုပ်ပြီးရဲတော့တာပဲအလူရဲ့နီးလာတယ်ဆိုရင်လည်းပေးလိုက်ရတာပဲရွှေဝေးတော့တသက်ချင်းညားတယ်ဒီလိုနဲ့နောက်တဲ့အိမ်ပြန်ဝင်ရောမမဆိုင်ရေးလုတ်ပါအောင်တငယ်ချင်းရေးငါသမီးညီသမီးလေးရဲ့ဆွဲကြိုးလေးငှားပါအောင်ဘုံပဲ့စေရပါဦးဟဲ့ညီတို့ကဘသူတာဝန်ခံပြန်မလဲဈေးနောက်ကမမတင်ကြမမကျင်သားကလေးဟာကောဟိုအေးညီတို့ပဲဝါသနာပါပါနိုင်လွန်းနဲ့တပြားတစ်ချက်မှလည်းရတာမဟုတ်ဘူးခေါင်းကိုခမ်းလို့ကုသိုလ်ရပါတယ်တငယ်ချင်းရဲ့ဒီတစ်ခါငှားပါအောင်နေပါအောင်မနှကုံးရပြီလေလေးကုံးတော့ရပြီဟဲ့တော်ရောပေါ့လေးကုံးဆိုမတော်နဲ့တငယ်ချင်းရေးလေးကုံးနဲ့ပဲရမလဲဆယ်ကုံးလောက်ပန်းထားတာဒီလိုနဲ့တကုံးငှားခဲ့ပြန်ရောလက်ကောက်ရှိတဲ့အိမ်ကလက်ကောက်ဆွဲကြိုးရှိတဲ့အိမ်ကဆွဲကြိုးတင်းနဲ့လောက်ပြီးဆိုမှအိတ်ရှုံကလေးတဲ့ထဲကရွှေတွေကိုတွေးလေးတန့်စီကိုအပ်တယ်အမေကတစ်ခါတစ်ခါငှားတာငှားတယ်ရောကုံတက်တော့ဝီလီယာကျွန်တော်ကိုမေးတတ်တယ်။ငမောင်ပြောစမ်းဒါဘာသူခါလဲ။ဒေါ်မြဆိုင်ဟာပါဒါကောဒေါ်လေးစုအိမ်က
တွေးလေးကကျွန်တော်ပြောတာအတီးပဲသူလည်းတစ်ခါတည်းမှတ်ထားလိုက်တယ်ကျွန်တော်ကတော့အမေကိုအံ့ဩနေမိတယ်ဆင်းနောက်ဆင်းရဲနဲ့နွမ်းပါးပါးဝက်စားတွေကိုဝတ်ထားတဲ့အမေကိုရွှေတွေချွတ်ပေးလိုက်ကြတာတွေ့တော့တစ်ခါတော့မေ့ကြည့်မိတယ်အမေကဆင်းရဲပေမဲ့ရိုးမှန်းသီးလို့ပေါ်သားရဲ့သူများပစ္စည်းဆိုတာစိတ်နဲ့တောင်ပြမခဲ့တာမဟုတ်တာအမေတရားလုံးကရွှေတွေငှားလို့ရပါတယ်ဒီလိုနဲ့ညနေမှာလှဲ့မဲ့မောင်ရင်တော်ကိုမနေ့ကလေးကခေါ်ပြီးပြင်းကြဆင်းကြမျက်နှာချေတွေလိမ့်လိုက်ဖြဲ့လိုက်ဆွဲကြိုးတွေဆင်လိုက်လက်ကောက်တွေစွတ်ပေးလိုက်လက်ကောက်တွေကျွတ်မချအောင်အရှိကျိုးနဲ့ချီလိုက်ဆလွဲကိုလွဲခိုင်းလိုက်မျက်နှာချေပြန်လိမ့်ကြီးလိုက်ပြင်းကျင်တိုင်းပြင်တော့တာပဲသူများရွှေတွေဆင်ရတာဆိုတော့အမေကသူ့မောင်ဝမ်းငယ်ကိုထွန်းမင်းရဲ့တပိုင်းပို့ပြီးတော့ခေါ်ထားလေရှိတယ်မောင်ရင်တော်ထိမ့်မှုအတွက်ရွှေထိမ့်မှုဆိုပါတော့ဒီလိုနဲ့လှကျင်တိုင်းလှနေတဲ့မောင်ရင်တောင်းနေနောက်ကိုအမေရောဒေါ်လေးကြီးရောဒွေးလေးတန်းချစ်ကောလိုက်တော်တာပဲအဲ့ဒီတနေ့လုံးသူတို့ထမင်းစားကြတော့ဘူးဟဲလှလိုက်တာမသိရင်ညီတို့မောင်ရင်လောင်းကဒိတ်ဒိတ်ကျဲနေမှာပဲလို့များဆိုရင်အမေတို့ဝမ်းလွင်သားလို့စီတန်းလဲပြီဆိုရင်သူများမောင်ရင်လောင်းနေလိုက်ကြည့်ပြီးသူတို့ညီမချင်းပြောတော့တာပဲဟဲ့ဒုတိယမောင်ရင်လောင်းသွားကြည့်စမ်းကျောက်ပရဲ့အပြာလေးနဲ့ဟဲ့ဘယ်ရရသွားတော့မသိဘူးဒါပေမဲ့တို့မောင်ရင်လောင်းလောက်ရွှေမများဘူးလားလည်းမလားဘူးရဲ့နေဦးငါသတ်ကြည့်ဦးမယ်ထုံးမင်းကြီးလွတ်မထားနဲ့ဒီကောင်ကမူးနေတာဆိုပြီးတော့ဒွေးလေးကကျောက်ပရဲ့အပြာနဲ့မောင်ရင်လောင်းစီပြေးတော့တာပဲအလူလဲပြီးလို့မောင်ရင်လောင်းစီကပစ္စည်းတွေတိမ့်ပြီဆိုတာနဲ့ပစ္စည်းတွေလိုက်ပို့ရတာတိမ်တဲ့တိမ်စင်ပဲတိန်နိုင်ဝဲတော့စကားပြောထားစိန်လောက်ဆိုလို့ရှင်မူချုပ်ကအိမ်ပြန်ရောက်တာနဲ့တော့ပါပြီအေးကုသိုလ်ရတာနဲ့မောတာနဲ့မကမီဘူးသူများရွှေဆိုတာခေါင်းကြီးရတာဒုက္ခဆိုပြီးကုပစ်ပေါ်လှဲတော့တာပဲဒါပေမဲ့နောက်တစ်ခါလာအပ်တယ်ဆိုရင်ကအမေတို့ညီမတွေလက်ခံတာပဲတို့မှအပ်တယ်ဆိုတော့လည်းဘယ်ညင်းရပါမလဲအေးဆိုပြီးအစည်းအဝေးဆက်တော့တာပါပဲဒီတစ်ခါပွဲကတော့ပွဲကြီးတရားလုံးမှာအပိုင်း10ပိုင်းရှိတာတပိုင်းကို3ပါးနှုတ်နဲ့မောင်ရင်လောင်းအပါ30ရှင်ပြူမဲ့ပွဲကိုရွာကစူပေါင်းရှင်ပြူပွဲဆိုတော့သူ့ပိုင်းနဲ့သူအားထက်တရရှိကြတာပဲဘာပဲဖြစ်ဖြစ်ကိုယ့်ပိုင်းကတပါးတည်းလေအမေတို့စီရောက်လာမှာတော့သိကြတယ်ပဲဒီပွဲမှာထူးထူးခြားခြားဖြစ်ဖို့အားခဲထားတဲ့အချိန်ပေါ့လေဒီပွဲမှာနာမည်ယူရမယ်ဒီရွာမှာအဆန်းပြရမယ်လို့အမေတို့တွေ့ပြီးသားတို့ပိုင်းက3ပါးမှာတပါးပါတော့ရမှာပါအေးဒီရွာမှာငါတို့တော်ကြီးရော်ကြီးလုပ်လို့မရဘူးလေဒီဘွဲကတရားလုံးကဘွဲဆိုတော့မောင်လောင်းချင်းပြိုင်ကြမှာမယ်တို့ဘိုင်းကဘသူတွေမင်းပေါက်တယ်လည်းမသိဘူးရောက်တော့လာမှာပါထင်းတဲ့အတိုင်းပါပဲမျောလင့်ထားတဲ့အတိုင်းပါပဲရောက်လာတာပါပဲပထမတော့သတင်းမဲရောက်တာပါမအောင်ရင်သားတွေကတရားအောင်တဲ့မသိန်းတို့ညီမတွေမောင်လောင်းအပ်မလို့တဲ့ဆိုပြီးသတင်းတွေရောက်လာရောဘယ်ပြောကောင်းမလဲအမေကရွှေငါထွက်ဖို့ပြင်တော့တာပဲဒေါ်လေးကြီးကလည်းမျက်နှာချီတုံးနဲ့ယွန်းသစ်တာကိုမှကြည့်တယ်။ဒွေးလေးကတော့ခြံဝမှလည်းတဆန့်ဆန့်။ကြောက်ဘက်ကကြီးကြောက်ဘရက်ကအရေးကြီးတယ်ဟဲ့ဒီတစ်ခါလက်ဦးအောင်ငါငှားမယ်။ကြောက်ဘရက်ကဆယ်မြောင်းပူမိမဥစ္စာတဲ့မနေ့ကလေးကပြောင်းလာတာပေးပါမလား။မနေ့နေ့ကမှပြောင်းလာတာပေးပါမလား။ကိုနဲ့လည်းမတီးပဲနဲ့ငှားမယ်ရအောင်ငှားမယ်ဒီတစ်ခါတော့ကြောက်ဘရက်ငှားကျင်နေပြီ။မကြပါဘူးမောင်ရောင်မိပါတွေရောက်လာတယ်။ရတဲ့ရေထမ်းတဲ့ကိုပါတန်းတဲ့တော့ဦးရင်လည်းမရပါကလေးတယောက်လည်းကလေးဆွဲလို့အမရဲ့အာကိုတကြီးနဲ့လာခဲ့တာပါကိုဟာကိုစုမလို့နိုင်ပါဘူးရွာကလူလို့သာပါကျမတို့သားလေးကိုပြင်ပေးပါပါအောင်ဆိုတော့အမေကငိုချင်ရဲ့လက်တူကိုအမလေးကိုတပိုင်းနဲ့ဟာဝေးပြရမှာပေါ့အေးကြောက်ရတော့ငားမလို့လုပ်နေကြအမှန်ဘဲကောင်လေးလေးလည်းလူမှာသူလေးငဆိုးလေးအဲ့ဒီတော့မှအမေရောဒွေးလေးရောဒေါ်လေးကြီးရောသူတို့ပြင်ရမယ်ငဆူကိုကြည့်မိတော့တယ်။ဖះဖះမျက်နှာပြတ်သွားတာအမေပဲ။ဒေါ်လေးကြီးကတော့သူ့ယွန်းတတာမျက်နှာချေပုံတွေနဲ့ဖြစ်ပါမလားလို့တွက်နေတယ်။ဒွေးလေးကတော့မျက်စိမျက်နှာတွေကြဲလို့ကလေးကကလေးသာဆိုတဲ့ကြီးကောင်ဝင်နေပြီ။တုတ်တုတ်ခိုင်ခိုင်ကြီးအသားကတော့မေးလိုက်တာမပြောနဲ့တော့မျက်နှာကတောင်တစ်လုံးမြောက်တစ်လုံးအဆူဆုံးကနှခမ်းတွေထော်နေတာပဲ။ဒီတဲ့ဆိုတာကကြောက်ပေါက်မတွေကမျက်နှာတစ်ခုလုံးပြေးလို့ကလေးမိဘတွေကပြန်သွားတော့အမေတို့အစည်းဝေးစားတယ်။ဒီတစ်ခါတက်တက်ကြွကြွမရှိဘူး။နှခမ်းနေဆိုရင်နှခမ်းကပိုထော်နေမလားလို့ကြောက်ပေါက်မတွေကိုဘာနဲ့ဖူးရမလဲ။ဆိုလိုတာကမျက်လုံးကတိမ်ထိုးနေတာ၏။အသားမဲတာကဆိုတာပါ၏။ကြောက်ပေါက်မကမျက်နှာချီလို့နဲ့ဖူးလို့ရပါတယ်။
မရေဒီတိုင်းခွက်တွေကိုမျက်နှာချေနှစ်ပိတ်သာလောက်ဖူမရမှာပစိုးကလည်းရွှေဖျားရောင်နဲ့မဖြစ်ပါဘူးအေးငငယ်နှောင်းနှောင်းဆိုလဲတော့ပါသေးဒါပေမဲ့တာဝန်ကျလာပြီဆိုတော့လည်းလောက်ရတော့တာပါပဲတခါမှမသိတဲ့ဆယ်မြောင်းဘူကရောမိမစီကြောက်ပြည့်တော့ငှားရတော့တာပါပဲဘူကရောရဲ့ဒီတပွဲကပွဲကြီးဆိုတော့ကိုယ်ပိုင်နမင်းပြည့်ရအောင်လောက်ရတာပဲဘူကရောကူညီပါအောင်ကြောက်ပြည့်လေးတကုန်းငှားစီခြင်းနဲ့မယုံရင်လေဒီကတယောက်ထည့်ပေးပါယုံပါရဲ့တော့ကြီးသိင်ရဲ့ကျမရောက်လာတာမကြသေးပေမဲ့တည်င်းကြပါရဲစိတ်လဲချပါရဲကြိုက်တာကိုယူသွားပါရှင်ဒီလိုနဲ့လူရဲလဲရောက်ပြီးကြောက်ပြက်လဲရပြီးဆွဲကျိုးလဲကိုကိုုံရပြီးလက်ကောက်တွေလဲငရဲလောက်ရှိပြီးစပယ်ပန်း9000လဲတီးပြီးပြီးမျက်နှာချေလဲပြပြနေနေဖြော်ပြီးပြီးမောင်ရင်လောင်းလဲပညာလူဆိုရဲအဲ့ဒီကမောင်ရင်လောင်းလဲထမင်းမစားဘူးဘယ်သူမှလဲမစားရပါဘူးကြောက်ပေါက်မတွေကိုဖူရတဲ့မျက်နှာချီကျင်းနေတဲ့ဒေါ်လေးကြီးကတော့ချွေးစည်းကြီးပေါက်တွေကြားလို့မျက်ခုံးမွေးဆွဲဖို့ချစ်လိုက်ရတဲ့မိချစ်ဆန်မိချစ်တစ်ချစ်လုံးတပူးတာကုံသွားတဲ့စိတ်တိုင်းမကြောက်ဘူးမကြီးမျက်နှာချီဖိုးဟဲ့မရသေးဘူးဒီထက်ထပ်ဖို့ဝင်လဲချက်လိုက်ကမှရတော့မယ်ညီဟာကြိုက်နေမှမပြောက်သေးတာအော်မသိရဲ့ဒီကြိုက်နေရဘယ်ပြောက်ပါမလဲဒီလိုနဲ့ဆွဲကျူးတွေဆင်းနေလက်ကောက်တွေဆင်းနေကြောက်ပြရဲ့အပြားတွေဆင်းနေဆွေလေးပေါ်မှာဇွေပန်းလေးထုတ်လေပေးလိုက်တယ်။ဥရှောင်းမှာဇပယ်လေးချိတ်တယ်မရဘူး။မောင်ရင်လောင်းကဘလို့မှမလှဘူးဆိုတာမေးသိတယ်။ငါဘူကရောစီကြောက်ပြရဲ့တကုံသွားငါအောင်မဟဲ။ဟဲ့ဘရက်ကနှခုံးထွက်ဆွဲလို့မှမရတာ။မကလည်းတော့ပေါ့။ငါတို့လှတယ်လို့မထင်ဘူး။အဲ့နေရာမောင်ရင်လောင်းသာလှည့်တယ်မေးစိတ်တိုင်းကြပုံမရဘူး။မျက်နှာချီကျွမ်းကျင်တဲ့ဒေါ်လေးကြီးလည်းမျက်စိမျက်နှာကိုပြဲလို့အပွဲပွဲနှွှဲလာတဲ့ဒေါ်လေးရယ်ဒီတခါတော့ဘာလို့ရင်ကောင်းမလဲစဉ်းစားနေပြီ။ထင်းတဲ့အတိုင်းပဲမောင်လောက်အပါ30မှာရွှေများဆုံးအတောက်ပြောင်ဆုံးကြောက်ဝရဲ့တစ်ဖြက်ဖြက်နဲ့လက်နေပြီမဲ့အမေမောင်ရင်လောင်းကရုပ်ကိုထွက်မလာဘူးလေစိတ်တိုင်းကြသွားတာပဲရွှေငားရတာလဲစိတ်ပြက်လို့လားအလုတ်ကင်ပဲပြက်လို့လားမသိဘူးဒီပွဲဟာမောင်ရင်လောင်းနေပြင်းနဲ့နောက်ဆုံးပွဲပါပဲဒီပွဲပြီးတော့မမရရထပ်ပြင်းတာမရှိတော့ဘူးအခုတော့ညမှာတွေးလေးလေးဆုံးပြီဒေါ်လေးကြီးလည်းမရှိတော့ဘူးအမေလည်းရန်ကုန်ရောက်လာတာနှစ်20ကျော်ရောပေါ့တက်90လည်းရှိနေပြီလေအခါတလေရဲ့မေကစိတ်ကူးရရင်ဟိုကျောင်းတီတောင်ပြောရင်အညာမမောင်ရင်လောင်းပြင်းတဲ့အကြောင်းရောက်တတ်တယ်တခါတလေငဆိုးကိုပွဲပြင်းတဲ့အကြောင်းရောက်သွားတယ်ငငယ်ကအမေရွှေထွက်ငားရတာတတိယမိတယ်အဲဒီတော့ရွှေငားထိုင်ရင်ကျွန်တော်ပါလိုက်ရတာနော်ရွှေကြီးလည်းရတယ်အခုစုငားကြည့်ပါလားအေးဟဲတို့ရမှာဒီတလေရှိသေးရဲ့လားတော့မသိတော့ဘူးဟေးလေတို့တော့ကရွယ်တွေလည်းရှိမှမရှိတော့တာအမေအဲ့တော့ကကြီးတော်ရင်တော်ငါစိုးကိုပြင်လာနောက်ဆုံးပဲထင်နေနော်ဟဲ့နေမက်မိတာပဲအေးဟဲ့ငါစိုးကနောက်ဆုံးပဲငါစိုးနောက်ဘယ်သူမှမပြင်တော့ဘူးငါစိုးကရုပ်ဆိုးလို့လားအမေမဟုတ်ပါဘူးကွယ်ကြာတော့လည်းရွှေထွက်ငါရတာပြင်းအပ်ဆင်ရတာအလုတ်ကင်ပြက်ရတာတွေတွေ့ရလို့ပါရုပ်ဆိုးဆူရုပ်ချောချောကုသိုလ်ယူတာဆိုတော့ပြင်းရတာပဲမဟုတ်လားဟေးလေငဆိုးကပြောစရာပြောလဲပြောစရာကိုအမေကပြောရင်အားရပါရရေးတယ်တော့မရှိတော့တဲ့အမေသူ့ငယ်ဘဝတွေအောင်မေးရင်ဒွေးလေးတို့ဒေါ်လေးကြီးတို့ကိုအောင်မေးတယ်နဲ့သူပါရဲ့ညနာချက်ချင်းမှုံသွားတယ်ပြီးတော့တလုံးလုံးနဲ့ပြောတယ်ဟေးလေပြောရင်လဲပြောစရာကိုငဆိုးပြီးတော့မပြင်းတော့တာငဆိုးကြောင့်လို့ဖြစ်သွားတာကိုဒါပေမဲ့အဲတုန်းကငယ်စိတ်နဲ့ဆိုတော့စိတ်ထဲမကြည့်မနဲ့တော့ဖြစ်ခဲ့တာပါပဲဟဲ့ငမောင်ရဲ့အမထားကြောက်ဦးခွဲကိုကြောက်ပရက်ကလည်းလှအောင်မလုပ်နိုင်ဘူးဟဲ့ကြောက်ဦးခွဲဟာကြောက်ဦးခွဲပဲဆိုတာငါတို့ထဲ့မှမတွေ့ခဲ့တာတိတ်တော်ထူးဆန်းတာမဟုတ်ပါဘူးဒါပေမဲ့အမေစကားမဟုတ်လားကျွန်တော်နားတဲ့ဒီစကားကိုအခုထိမထွက်သေးဘူးကြောက်ပေါင်းမှဘရဘွားနဲ့ငဆိုးကိုကြောက်ဦးခွဲလို့တွေ့ရလုံးကခေါ်တဲ့ကိုအမေခေါ်လိုက်တာကျွန်တော်မှတ်မိနေပါတယ်ငဆိုးကိုပြင်တော့ကမနစ်ချီကလည်းမကဲနိုင်ဘူးစပယ်ပန်းကုန်းတွေကလည်းမပန့်ပိုးနိုင်ဘူးရွှေလက်ကောက်ရွှေဆွဲကျိုးတွေကလည်းငဆိုးကိုအယောင်မတင်ပေးနိုင်ခဲ့ဘူးရွှေဖလားရောင်ယွန်းပဆိုးကလည်းငဆိုးကိုမထောက်ပံ့နိုင်ဘူးတကူးတကငှားခဲ့တဲ့ကြောက်ပရက်ကိုလည်းဘလို့မှအယာမတင်ခဲ့ဘူးလေကြောက်ဦးခွဲကိုကြောက်ပရက်ကလည်းလှအောင်မလုပ်နိုင်ခဲ့ဘူးဟဲ့ကြောက်ဦးခွဲကကြောက်ဦးခွဲပဲဆိုတာငါတို့ထဲမှာမတွေ့ခဲ့တာအောက်တိုဘာလ1993ရင်းခုန်ပွင့်
နားဆင်ပေးကြတဲ့ပရိသတ်များကိုတိတ်ဆူများရေးတင်ပါရယ်ကျမတို့ရဲ့ channel လေးကို like and share လေးလုပ်ပေးဖို့လည်းမေ့ကြနေနော်